ဟုတ်ကဲ့ယခုရှင်းပြမှာတော့ကွန်မန့် Polygon Yubiro, Pia Lonely Opchu, Chalipare Minado, Sawan Jelly Polababi Polygon Bianpoibare Pia Nakup Chetobabi Eterne, Monsalipare ပြင်ရတဲ့မှာပဲသူစုအော့ဘဂျက်၃ခုစလုံးတစ်ခုလည်းဖြစ်သွားပါပြီ။ဒါမှမဟုတ်ဆက်သွယ်ခြင်းမရှိသေးပါဘူး။ပေါ်လီဂွန်ကိုပြန်ရွေးပြီးတော့စင်နာအကွေးလေးနှစ်ခုရဲ့ထိတ်နှစ်ဖက်စီကိုဖြတ်လိုက်ပါတယ်။ပေါ်လီဂွန်ကိုပြန်ရွေးပြီးဖြုတ်လိုက်ပါတယ်။တစ်ခုနဲ့တစ်ခုတော့အဆက်သေးပါဘူး။ဆက်သွယ်ဖို့ပြုလုပ်တော့မှာဖြစ်ပါတယ်။ကွန်မန့် အဲ့ဒီပိုလီပေါင်းထည့်ပြီးတော့ဒီတစ်ပောက်ဖောက်လိုက်ပါတယ်နှစ်ခုကိုအတက်ချ်နဲ့ပေါင်းလိုက်ပါတယ်ဆိုတော့ဒီနှစ်ခုဟာအော့ဘဂျက်တစ်ခုတည်းဖြစ်သွားပါပြီဒါပေမဲ့ဆက်သွယ်ခြင်းမရှိသေးပါဘူးကွန်တက်ပါဒါဆိုရင်တော့ပေါက်နေတဲ့နေရာနေပြီးတော့အော်တိုမက်တစ်ဆက်သွားတာကိုတွေ့မြင်ပါပါစစ်မန့်လိုင်းတွေကိုထပ်တိုးကြည့်ပါမယ်စစ်မန့်လိုင်းစက်တစ်ခုပါဆိုတာဆက်ရင်တော့ဒုနည်း